အဓိကပြောင်းလဲမှုရဲ့ကတော့ဒီအခြေအနေမဲ့ရှိမှာဒီပွဲတစ်ခုတိုးသွားပဲရှိပါတယ်ကျွန်တော်ကတော့ဒီကြိုးစားမှုအပိုင်းကတော့ငါကကြိုးစားနေတယ်လို့ပါပဲနေ့တိုင်းကြိုးစားအောင်ပါပေါ့အဓိကတော့ကျွန်တော်ပြိုလဲတဲ့အခြေအနေရှိရဲနောက်ပြီးတော့ကျွန်တော်ယုံကြည်မှုတစ်ခုအတွက်လျှောက်လာတယ်ဒီ16နှစ်တာကာလအတွင်းမှာဒါပထမဦးဆုံးရတဲ့စုလေးပေါ့နော်အဓိကပြောချင်တာကတော့ကျွန်တော်တို့ဒီရုပ်ရှင်လောကရဲ့သချင်းဆိုတဲ့နေရာနေစဝင်တော့ကျွန်တော်ဆရာဦးကျော်ရင်းနဲ့စတွေ့တော့တကယ်ကြီးကျန်းနေခဲ့တယ်အဲကိုပြစ်ချင်တာကဒီဇိုင်းမဲ့လုပ်ခဲ့တဲ့အခါမှာဟိုတကယ်ပြစ်ချင်တာဖြစ်လာတယ်အဲအဲ message ကြီးပေးချင်တာအဓိကပါဟုတ်တယ်နည်းလေးပေါ့ဟိုတာဝန်ကြီးရလို့လည်းမဟုတ်ပါဘူးပို့ပြီးစူးစမ်းမယ်ယုံကြည်မှုတွေပို့ရလာတဲ့အတွက်ပို့ပြီးတော့ဒီယုံကြည်မှုအလွယ်စမ်းစမ်းမလုပ်ဘဲနဲ့အကောင်းဆုံးထပ်ပြီးတော့စူးစမ်းနေရမယ်လေ့လာနေရမယ်အဲစုတွေကအခုဒီနှစ်မှစပြီးတော့ဒီလိုပြဿနာဒီလိုကိစ္စမျိုးဖြစ်တာမဟုတ်တဲ့အတွက်တော့ဟိုကျွန်တော်တို့တွေဒါဟိုဘယ်လိုခေါ်လဲအကဲပြတ်ဖို့ဖွဲ့ပို့ပြီးတော့သိမယ်ထင်ပါတယ်ကျွန်တော်ကတော့ဘာမှသုံးသပ်ဖို့ဆရာမရှိပါဘူးအပြော်ပြရန်ကောင်းတယ်အဲ့တော့ကျွန်တော်စုရပို့ပြီးပြောဖို့ကောင်းတယ်တခြားတွေစုရရှိရလည်းအရင်ကြည့်လို့ဆရာကောင်းတယ်ဒီရုပ်ရှင်နဲ့ဂီတာဘက်ကတော့ကျွန်တော်အရင်ကတော့မျှပြီးလုပ်မယ်လို့ဖြေဥပါတယ်ဒါပေမဲ့အချိန်ကတစ်ခုအပြင်တစ်ခုပဲလုပ်ဖြစ်တာဖြစ်တဲ့အတွက်ယခုဒီအနှစ်ပိုင်းကြာအတွင်းမှာတော့ဒီရုပ်ရှင်ဘက်ပဲနေပြုံပါပါအဲချစ်ရိုက်ပြည့်တဲ့တွေအားလုံးပဲကျမရှင်လမ်းပါစေအလုပ်တွေပူးပေါင်းနေပါမယ်ဆောင်းရတဲ့